္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။သမီးဖြစ်တဲ့သူဒေါ်အောင်ဆန်းစုကြည်ကိုမတရားဖမ်းဆီးပြီးဖခင်ဖြစ်သူဗိုလ်ချုပ်အောင်ဆန်းရဲ့မိန့်ခွန်းကိုရွေးကောက်ပွဲအတွက်စစ်တပ်ကအသုံးချနေတာကအရှက်သိက္ခာမဲ့လွန်းတယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောပါတယ်။ရေပြူမြို့နယ်မောရဝတီရေတပ်ကနေထွက်လာတဲ့စစ်ကြောင်းကိုတိုက်ခိုက်ခဲ့တာကြောင့်ဗိုလ်တအုပ်အပါအဝင်စစ်သား2ဦးထပ်မံသေဆုံးခဲ့တဲ့သတင်းအပါအဝင်မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ကသမီးဖြစ်သူဒေါ်အောင်ဆန်းစုကြည်ကိုမတရားဖမ်းဆီးပြီးဖခင်ဖြစ်သူဗိုလ်ချုပ်အောင်ဆန်းရဲ့မိန့်ခွန်းကိုရွေးကောက်ပွဲအတွက်စစ်တပ်ကအသုံးချနေတာအရှက်သိက္ခာမဲ့လွန်းတဲ့လုပ်ရက်ဖြစ်တယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောပါတယ်။အကြမ်းဖက်စစ်တပ်ကလာမယ့်ဒီဇင်ဘာလမှာကျင်းပပြုလုပ်မဲ့ရွေးကောက်ပွဲအတွက်ဗိုလ်ချုပ်အောင်ဆန်းရဲ့ရွေးကောက်ပွဲဆိုင်ရာမိန့်ခွန်းတွေကိုစစ်တပ်ရဲ့ဝါဒဖြန့်သတင်းစာတွေမှာနေ့စဉ်ရက်ဆက်ဖော်ပြလာပါတယ်။1948ခုနှစ်မတ်လ23ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းပြောကြားခဲ့တဲ့အတန်လွင့်မိန့်ခွန်းကရွေးကောက်ပွဲဆိုင်ရာပြောကြားချက်ဖြစ်တဲ့ရွေးကောက်ပွဲဖျက်မယ်ဆိုတဲ့သူတွေကိုတော့အစိုးရကလည်းဒီတိုင်းကြည့်နေမှာမဟုတ်ပဲအပြင်းထန်အာဏာကုန်နှိမ်နင်းပစ်ပြီးနှိပ်ကိုရမှာပဲဆိုတာနဲ့ရွေးကောက်ပွဲမှာလွတ်လပ်စွာရှင်ပြိုင်ရွေးကောက်တဲ့နေရာမှာတော့ဘသူ့ကိုမှနှောက်ယှက်မှာမဟုတ်ဘူးဆိုတဲ့မိန့်ခွန်းကိုစစ်တပ်ကသူတို့ရဲ့အတူရောင်ရွေးကောက်ပွဲအတွက်ဝါဒဖြန့်ဖို့ဖော်ပြအသုံးပြုနေတာဖြစ်ပါတယ်။ CDM ဗိုလ်ကြီးလင်းထက်အောင်ကစစ်တပ်ဟာသူတို့အတွက်ဝါဒဖြန့်ဖို့ကိုဗိုလ်ချုပ်အောင်ဆန်းရဲ့မိန့်ခွန်းတွေကိုသုံးလေ့ရှိပြီးတကယ်တမ်းတော့ဗိုလ်ချုပ်နဲ့ပတ်သက်ပြီးစစ်တပ်ကသူတို့လိုရာဝါဒဖြန့်တဲ့အခါမှသာတတိရတာလို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။အမျိုးသားညီညွတ်ရေးဆိုရ NUG ဝန်ကြီးချုပ်ရုံးပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကလည်းဒီမိုကရေစီခေတ်တစ်ခုမှာရွေးကောက်ပွဲတစ်ခုကိုဒီမိုကရေစီမလိုလားတဲ့သူတွေကဖျက်လို့ဖျက်ဆီးလုပ်တဲ့အခြေအနေမျိုးရှိတဲ့အပေါ်မှာဗိုလ်ချုပ်အောင်ဆန်းကပြောထားတာဖြစ်ပြီးအခုအခြေအနေနဲ့ပြောင်းပြန်ရှိနေသလိုဒီမိုကရေစီလိုလားသူတွေကရွေးကောက်ပွဲရလက်ရှိထားပြီးသားဟာကိုစစ်တပ်ကမတရားဖျက်သိမ်းပြီးတော့အတူရောင်ရွေးကောက်ပွဲတစ်ခုကိုလုပ်ဖို့စ조사နေတာလို့ထောက်ပြပါတယ်။ဒါအပြင်ဗိုလ်ချုပ်ပြောတဲ့အခြေအနေနဲ့လက်ရှိအခြေအနေကလုံးဝကွာခြားနေပြီးအဲ့ဒီအခြေအနေမှာအခြေအနေချင်းကွာခြားမှုကိုမပြောတော့ဘဲဗိုလ်ချုပ်စကားကိုယူသုံးတယ်ဆိုတာကတော့ဒါသမင်သက်သက်အသုံးချတာပဲလို့ဦးနေဖုံးလက်ကသုံးသပ်ပြောဆိုပါတယ်။နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကဗိုလ်ချုပ်အောင်ဆန်းရဲ့မိန့်ခွန်းတွေကိုသတင်းစာတွေမှာဝါဒဖြန့်ရေးအတွက်ထုံနှုတ်သုံးဆွဲဖို့ကိုအဓိကလှုပ်ဆောင်နေသူကတော့အကြမ်းဖက်ဇော်မင်းထွန်းနဲ့သူ့ဦးဆောင်နေတဲ့ပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ရေးညွှန်ကြားရေးမှူးရုပ်ကဖြစ်တယ်လို့သိရပါတယ်ရှင်။တနင်္သာရီတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းရေပြူမြို့နယ်မောရဝတီရေတပ်ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့တာကြောင့်စစ်ဗိုလ်တအုပ်အပါအဝင်စစ်သား2ဦးထပ်မံသေဆုံးခဲ့တယ်လို့ဒေါနာတခွဲ6ရေပြူတောင်ပိုင်းဝေဟင်တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ25ရက်နေ့ကရေပြူမြို့နယ်မောရဝတီရေတပ်စစ်ဌာနချုပ်ဘက်ကနေထွက်လာပြီးခံကောတောင်ယထာဘူတာဥပိုင်စီအုံးချံအနီးမှာကာကင်းလာယူနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုတော်လှန်ရေးတပ်ဖွဲ့တွေကလက်နက်ကြီးနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာမှာတော့နှစ်ဖက်အပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ခဲ့ပြီးအကြမ်းဖက်စစ်သားတွေထိခိုက်သေဆုံးမှုရှိခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ26ရက်နေ့ကလည်းဥပိုင်စီအုံးရုံတက်ဆွဲထားတဲ့စစ်သားတွေတန်းစီအပြီးမှာစစ်သားတွေစုဝင်းနေချိန်မှာပဲတော်လှန်ရေးတပ်ဖွဲ့တွေကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်သားတွေထိခိုက်သေဆုံးမှုများပြားပြီးသေဆုံးထိခိုက်ဒဏ်ရာရရှိသူတွေကိုရေးပေါ်ကား2စီးနဲ့မောရဝတီရေတပ်ဘက်ကိုတည်ယူပို့ဆောင်သွားတယ်လို့သိရပါတယ်။ဒါ့အပြင်ဩဂတ်စ်လ29ရက်နေ့ကလည်းဥပိုင်စီအုံးချံမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေဟာ10အိမ်စုကျေးရွာဘက်ကိုအင်အား180ဝန်းကျင်နဲ့စစ်ကြောင်းထိုးလာတဲ့အချိန်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ညနေ3နာရီခွဲကနေညနေ4နာရီအထိကိုမိနစ်30ခန့်အပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ကဗိုလ်တအုပ်တပ်သား2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိကနှစ်ဖက်အပြစ်ခတ်ရက်စဲလိုက်တာကြောင့်တိုက်ပွဲပြီးဆုံးသွားတယ်လို့သိရပါတယ်။
အဲ့ဒီတိုက်ခိုက်မှုကိုဒေါနာတခွဲ6ရေပြူတောင်ပိုင်းဝေဟင်တပ်ဖွဲ့ဒေါနာတခွဲခွန် LPF ဘာထူးတပ်မတော် BHA ရေပြူမြို့နယ်ပကဖနဂနီပျောက်ကြားတပ်ဖွဲ့တဝဲခရိုင်ပြည်သူ့ကာကွယ်ရေးတပ်ဦး DDPDF စင်ရောတပ်ဖွဲ့တို့ကပူးပေါင်းပြီးတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်ရှင်ကချင်ပြည်နယ်ဘက်မှာတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလေရင်တင်ကားတွေနဲ့6ရက်ဇက်တိုက်ပစ်ခတ်တာကြောင့်အသက်6နှစ်အရွယ်စစ်ဘေးရှောင်ကလေးငယ်မက်ခေါင်တော်ပွဲချင်းပြီးတေဆုံးသွားပြီးပြည်သူ၄ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တေဆုံးသူကလေးငယ်ရဲ့အုပ်ထိန်းသူနဲ့ရင်းနှီးသူကရန်ကုန်ခေတ်သစ်ကိုပြောပါတယ်ပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့ကနေစပြီးမနေ့ကစက်တင်ဘာလ1ရက်နေ့အထိအကြမ်းဖက်စစ်တပ်ကဝိုင်းမော်မြို့နယ်မှာရှိတဲ့ကျေးရွာတွေကိုလေရင်တင်ကားတွေနဲ့ဇက်တိုက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာဩဂတ်စ်လ31ရက်နေ့ကအကြမ်းဖက်စစ်တပ်ဟာနမ်ဝါရွာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ဘေးတိမ်းရှောင်နေရာကနေနေအိမ်ကိုပြန်လာတဲ့အသက်6နှစ်အရွယ်မက်ခေါင်တော်ပွဲချင်းပြီးတေဆုံးခဲ့တဲ့အပြင်အသက်25နှစ်အရွယ်မက်ဆယ်ညွန်းအသက်15နှစ်အရွယ်မက်ဆယ်ရန်နဲ့36နှစ်အရွယ်အမျိုးသားတဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အခုလိုပဲအကြမ်းဖက်စစ်တပ်ဟာမနေ့ကစက်တင်ဘာလ1ရက်နေ့မနက်10:00နာရီခန့်ကနေစပြီးဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေကိုဆက်လက်ဘုံကျဲတိုက်ခိုက်နေတယ်လို့သိရပါတယ်ရှင်။မကွေးတိုင်းဘက်ကိုကြည့်အောင်ပါ။မကွေးတိုင်းရေစကြိုမြို့နယ်ငတ်တော်ရွာကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်တာကြောင့်တေဆုံးသူအမျိုးသမီးအရေအတွက်9ဦးထိတိုးလာတယ်လို့ရေစကြိုအခြေစိုက် Info Committee ရေစကြိုရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ31ရက်နေ့နေ့လယ်1:29မိနစ်အချိန်မှာရေစကြိုမြို့နယ်ရေလေကျွန်းဒေသငတ်တော်ရွာကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ပေါင်250ဘုံတလုံးကျဲချတိုက်ခိုက်ခဲ့ပြီး .5 တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းမှာအသက်65နှစ်အရွယ်ဒေါ်မြသင်းဟာကြောပေါက်ထွက်ဒဏ်ရာအသက်35နှစ်အရွယ်မက်ယူမွန်ချိုဟာဦးခေါင်းနဲ့မျက်နှာဒဏ်ရာအသက်80နှစ်အရွယ်ဒေါ်ခင်မာမြင့်ဟာနှစ်ဖူးပေါက်ညာဘက်လက်မောင်းစုပ်ထိမှန်ဒဏ်ရာအသက်63နှစ်အရွယ်ဒေါ်စန်းဝင်းဟာလက်မောင်းနှစ်ဖက်ဒဏ်ရာနဲ့အသက်61နှစ်အရွယ်ဒေါ်လာဆန်းကတော့ညာခြေထောက်အောက်ပိုင်းကျိုးဒဏ်ရာတွေနဲ့သေဆုံးခဲ့ကြတာဖြစ်ပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုအတွင်းမှာအသက်85နှစ်အရွယ်အဖွားအို2ဦးအပါအဝင်အမျိုးသမီး9ဦးအသက်60ဝန်းကျင်အရွယ်အမျိုးသား2ဦးစုစုပေါင်း9ဦးကလည်းထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။သေဆုံးသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေဟာဆွေမျိုးတော်ဆက်သူတွေနဲ့အိမ်နီးနားချင်းတွေဖြစ်တယ်လို့သိရပါတယ်။လက်တလောရေစကြိုမြို့နယ်အတွင်းမှာစစ်တပ်ကမြေပြင်စစ်ကြောင်းထိုးနေတာတွေရှိပြီးပြည်သူတွေစစ်ပေးရှောင်ရမှုတွေကလည်းရှိနေတယ်လို့ဒေသပြည်သူတွေစီကနေသိရပါတယ်ရှင်။ကရင်ပြည်ဘက်မှာလည်းစစ်တပ်ကဘုံကျဲမှုတွေလှုပ်ဆောင်နေပါတယ်။ကရင်ပြည်ဒီမော့ဆိုမြို့နယ်အတွင်းမှာရှိတဲ့စစ်ပေးရှောင်စခန်းတစ်ခုကိုအကြမ်းဖက်စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်2ဦးအပါအဝင်စစ်ပေးရှောင်ပြည်သူ3ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကစက်တင်ဘာလ1ရက်နေ့မနက်8:40မိနစ်အချိန်မှာတိုက်ပွဲမဖြစ်ပွားဘဲဒီမော့ဆိုမြို့နယ်အနောက်ချမ်းမှာရှိတဲ့စစ်ပေးရှောင်စခန်းတစ်ခုကိုအကြမ်းဖက်စစ်ကောင်စီတပ်ကဝိုင်တွဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ပေးရှောင်ကလေးငယ်2ဦးနဲ့အမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အခုလိုပဲမနေ့ကစက်တင်ဘာလ1ရက်နေ့မနက်ပိုင်းဖရူဆိုမြို့နယ်အတွင်းမှာရှိတဲ့စစ်ပေးရှောင်စခန်းတစ်ခုကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကတိုက်ပွဲမရှိတဲ့နေရာတော်လှန်ရေးတပ်ဖွဲ့တွေရဲ့တပ်စခန်းတွေမရှိတဲ့နေရာတွေကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားကလေကြောင်းလက်နက်ကြီးတွေနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်နေတာကြောင့်ပြည်သူတွေအနေနဲ့စစ်ရေးအသည့်စစ်ရေးသတိရှိဖို့လိုအပ်ပြီးဘုတ်ခိုခြင်းတွေခိုင်ခိုင်မာမာတူထားကြပါလို့တော်လှန်ရေးအဖွဲ့အစည်းတွေကတိုက်တွန်းထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပဲခူးတိုင်းကြောက်ကြီးမြို့နယ်မှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲမဖြစ်ပွားဘဲ
လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ28ရက်နေ့ညနေ9:24မိနစ်ခန့်မှာကြောက်ကြီးမြို့နယ်မှာရှိတဲ့နတ်တန်ကွင်းရွာမှာအခြေစိုက်ထားတဲ့အကြမ်းဖက်စစ်တပ်ရဲ့စစ်သားတွေက120မမလက်နက်ကြီးတစ်လုံးနဲ့တလိုင်းခင်ကြီးရွာကိုပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အသက်62နှစ်အရွယ်နော်ဒါထူးနဲ့အသက်80နှစ်အရွယ်စောတိုနော်တို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တစ်လုံးပျက်စီးခဲ့တယ်လို့သိရပါတယ်။အခုလိုပဲအဲ့ဒီနေ့ညနေ9နာရီခွဲကနတ်တန်ကွင်းရွာမှာအခြေစိုက်ထားတဲ့စစ်တပ်က120မမလက်နက်ကြီးတစ်လုံးထပ်မံပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တလိုင်းခင်ကျေးရွာရဲ့အရှေ့ဘက်ကလေကွင်းတွေကိုကြားရောက်ပောက်ကွဲခဲ့ပြီးပြည်သူတွေထိခိုက်မှုမရှိဘူးလို့သိရပါတယ်။အကြမ်းဖက်စစ်တပ်ကညောင်လေးပင်ခရိုင်မှာရှိတဲ့မြို့နယ်တွေကနေအရက်သားပြည်သူတွေကိုပြစ်မှတ်ထားပြီးရည်ရွယ်ချက်ရှိလက်နက်ကြီးတွေဒရုန်းတွေနဲ့နေ့စဉ်ရက်ဆက်ပစ်ခတ်တိုက်ခိုက်နေတာကြောင့်ပြည်သူတွေဟာစိုးရိမ်နေရတယ်လို့ KNU ဗဟိုကအသိပေးပြောထားပါတယ်။ဒီလိုမျိုးပဲမန္တလေးတိုင်းမလိုင်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေကိုလည်းအကြမ်းဖက်စစ်တပ်ကစက်တပ်လေဒီနဲ့2ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဩဂတ်စ်31ရက်နေ့မနက်2နာရီခန့်အချိန်မှာမလိုင်မြို့နယ်အနောက်တောင်ကျမ်းမှာရှိတဲ့ကျေးရွာတွေကိုမိထီလာလေတပ်ကနေတက်လာတဲ့စက်တပ်လေဒီ2စီးကဘုံနှလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေကတော့ထိခိုက်မှုမရှိဘဲကျေးရွာပြင်ပတွေမှာသာဘုံတွေကြားရောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မန္တလေးတိုင်းအမရပူရမြို့နယ်ကြောက်စိမ်းဖျားအနီးမှာစီပေါစာကားတစ်စီးကကောင်းကောင်းနန်းတော်စားဥယျာဉ်လက်ဖက်ရည်ဆိုင်ကိုဝင်တိုက်ခဲ့တာကြောင့်မီးလောင်မှုဖြစ်ပွားပြီးလူ2ဦးသေဆုံးခဲ့တယ်လို့မန္တလေးတိုင်းမြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ရဲ့တာဝန်ရှိသူ2ဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကစက်တင်ဘာလ1ရက်နေ့မနက်6:45မိနစ်ခန့်အချိန်ကအမရပူရမြို့နယ်စကိုင်းမြင့်ငယ်ဖြက်လန်းကြောက်စိမ်းဖျားအနီးမှာစီပေါစာကားကကောင်းကောင်းနန်းတော်စားဥယျာဉ်လက်ဖက်ရည်ဆိုင်ကိုဝင်တိုက်ခဲ့တာကြောင့်မီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်အတွင်းမှာလူ2ဦးပွဲချင်းပြီးသေဆုံးပြီး2ဦးကတော့ပျောက်ဆုံးနေတဲ့အပြင်လူ4ဦးလည်းထိခိုက်ဒဏ်ရာရရှိက2ဦးကတော့ဒဏ်ရာအခြေအနေစိုးရိမ်ရတယ်လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေကိုလူမှုကယ်ဆယ်ရေးအသင်းတွေကမန္တလေးပြည်သူ့ဆေးရုံကြီးနဲ့အမရပူရဆေးရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ဒါအပြင်သေဆုံးသူ2ဦးရဲ့ရုပ်အလောင်းကိုမန္တလေးဆေးရုံကြီးရေခွဲရုံကိုပို့ဆောင်ထားပြီးလက်ရှိချိန်ထိရှင်းလင်းရေးတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ဒါအပြင်စီပေါစာကားအောက်မှာပိတ်မိနေတယ်လို့ယူဆရတဲ့ပျောက်ဆုံးနေသူ2ဦးကိုလည်းထုတ်ယူနိုင်ဖို့အတွက်ကူညီမှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။